လားရှုလားရှုကတော့စီစီညံညံရှိသောရှမ်းမြို့တစ်မြို့ဖြစ်သည်မြို့ကကျယ်ဝန်းသည်တွားစရာလားစရာလဲစရာပတ်စရာတွေများသည်တောင်ကုန်းနေမြင့်လမ်းကွေ့လမ်းကောက်တွေကအာယုံကိုနိုးကြားစေပါသည်ကျမစိတ်ထဲမှာတော့ကလောမျိုးကအေးချမ်းငြိမ်သက်သောအလှနှင့်ဖြစ်၍လားရှုကတော့တွက်လက်မျိုးကြွသောအလှရှိသည်ထင်မိပါ၏ကျမအကြိုက်ဆုံးကတော့လားရှိုးမှာခက်များများတွေ့ရသောရှမ်းနှင့်တရုတ်ဒလိတွေကဲသောအစားအစာများပင်မနက်တိုင်းတက္ကသိုလ်ဆရာဆောင်တွေစီကဈေးဘက်ကိုကျမလမ်းလျှောက်သည်မနက်ပိုင်းဝေးဒီဝေးလင်းနှင်းမုံမုံထဲမှာလားရှိုးမျိုးကလေးဆော့ဆော့နိုးနေတတ်ပါသည်အထန်းကြီးအထန်းငယ်များတရုတ်ကားများတွုံးလဲများနဲ့ဈေးကိုအရောက်သွားကြသူတို့မှချွေးကလေးများပင်ပြန်နေတတ်ကြသည်ရှမ်းတိုင်းသားအနယ်တို့ဤရိုးရဝတ်စုံမျိုးစုံကိုမြင်တွေ့ခွင့်ရသည့်အတွက်လည်းအံလဲအံအော်ဝမ်းလဲဝမ်းသာမိသည်ကျမဆွဲလန်းခဲ့ရသောဝတ္ထုတွေတဲကမောတို့မြေကိုကျမနေ့တိုင်းလေးလာခွင့်ရနေတာကိုပဲကျေနပ်နေမိပါ၏ရှမ်းပြူပြူကလေးတွေကတော့ပအို့ရဲရဲနှာခမ်းဖူးဖူးကလေးများဖြင့်လှပကြသည်ခင်မိသူတွေကတော့ခစ်အဝတ်အစားဖက်ရှင်တွေအစဉ်အပြင်ဆန်းဆန်းဝတ်ကြတာလည်းရှိပါ၏လာရှိုးစီကတော့စီကားပါသည်အတရုတ်အထယ်တွေများသလောက်ဈေးချိုသဖြင့်ကျမတို့ဆီယာမတွေလောဘတကြီးဝယ်ကြသည်တရုတ်လူသုံးကုန်ပစ္စည်းတွေကလည်းအမျိုးစုံလှပါ၏ဆီယာမဒေါ်ခင်မာလာဆိုရင်လက်နေဓမီလေးလက်ဝယ်သည်မိဘူးက၃လုံးဝယ်သည်မမလာရဲ့ဓမီကလေးလက်တောင်လာဈေးပေါလို့ပါမမေရဲ့အယောင်ဝယ်စုံဝယ်လိုက်တာလေမိဘူးကတစ်လုံးပြက်တစ်လုံးသုံးရတာပေါ့ကျမကဘာမဆိုအပိုဆောင်တာလေးမှဝါသနာလေးမမညိုကဝင်ဖောက်သည်ရီးစားများကအပိုမဆောင်ထားဘူးလားခင်မာလားဟုတ်တယ်မမညိုရဲ့အပိုမဆောင်ပြီလို့အပြိုကြီးဖြစ်နေရတာဒေါ်ခင်မာကလည်းဗမော်ကတာနယ်ကရောက်လာသူဖြစ်သည်ကျမတို့နဲ့အတူနေတော့လဲအဆောင်ချင်းဝေးပါသည်တဘောမနောကောင်းသူဖြစ်၍ပင်ကိုကပြည့်စုံသူဆိုတော့ဝယ်နိုင်ချမ်းနိုင်သည်စိတ်ကူးရရင်ကျမတို့အတွက်ပါအနှွေးတဲ့တွေဝယ်လာတတ်သည်ဆီယာမရဲ့မဝယ်ပါနဲ့ရှင်ပေးထားတာတွေများနေပါပြီမများပါဘူးဆီယာမတို့ရဲ့နှွေးထွေးပါစေလုံခြုံပါစေဆိုတဲ့စေတနာပါတကယ်လဲစေတနာရှိချာသူဖြစ်ပါ၏ဆီယာမဒေါ်နန်းလင်းရွှေကတော့တကယ်ရှမ်းတိုင်းရင်သူစစ်စစ်ဖြစ်သည်ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းဘက်ကနေမြောက်ပိုင်းရှမ်းပြည်နယ်လားရှိုးမြို့ကိုရောက်လာရသူအသားအရေဝါဝါနုနုကလေးနဲ့စကားပြောလင်လဲရှမ်းတန်ကလေးဝဲနေတတ်တာမို့တမျိုးချစ်စရာကောင်းပါသည်ရှိုးသားသောရှမ်းတိုင်းသူဖြစ်၍ကျမတို့ကစလို့စမှန်းလဲသိသူမဟုတ်အရာရာကိုလေးလေးနက်နက်သဘောထားသူဖြစ်သည်နေပါအောင်ဆီယာမတို့ကမန္တလေးကလာလို့မေးပါရစေအောင်တကြံတချင်းရှိရလေဘာလဲမမှတ်မိတော့ဘူးညိုမြတော့အခေါ်မခံနိုင်ဘူးဆရာဆိုတာလေအဲ့ဒါဘာလဲညိုမြဆိုတာလူလားကျမတို့မှာဒေါ်နန်းလင်းရွှေအမေကိုရဲကြရသည်ဟိုရုံးကမန္တလေးမှာ University မြတ်တန်းကြီးဆိုတဲ့မင်းသမီးရှိတယ်မန္တန်ရဲ့သူကအငိမ့်ကရင်အမှုအရာကချစ်စရာကောင်းလုံးလို့တိတ်နာမည်ကြီးတာအဲ့ဒီမင်းသမီးကညိုမြဆိုတဲ့တခြင်းသဘောကိုတိတ်ကောင်းတာပဲတဲ့အဲ့ဒီအချိန်ကစားပြီး PTT လောက်တာတွေကိုညိုမြလုပ်တယ်ခေါ်ကြတာ PTT လောက်တယ်ဆိုတာဘယ်လိုလုပ်တာလဲမမလုပ်ပြပါလားဟုတ်တော့ကျမတို့အားလုံးပြုံစီစီဒေါ်နန်းလင်းရွှေကတော့မတုံမလုံကျမလုပ်ပြမိအမှုရာကိုစောင့်နေပုံမျိုးတခြားဆရာမတွေကဝိုင်းချွန်ကြပြန်ပါ၏လုပ်ပြလိုက်ပါမမေရဲ့မနန်းကကြည့်ကျင်တဲ့ဟာကိုဟုတ်ပါတယ်မမေရဲ့ please နန်းကိုလုပ်ပြစမ်းပါဒေါ်နန်းလင်းရွှေကလှုပ်ခိုင်းလေကျမတို့ကရေရလေလှုပ်တော့မပြတတ်ပါဘူးမနန်းရဲ့ဒီလိုလေမိန်းကလေးတွေကိုယောက်ျားလေးတွေကတွေ့ရင်တယိုးတယီလှုပ်ကြတယ်မဟုတ်လားအဲ့ဒါနေုံတယိုးတယီဆိုတာဘာကိုပြောတာလဲဒီလိုလေမနန်းရဲ့ကျမတို့ဆီယာမ၃ယောက်အမျိုးမျိုးရှင်းပြပြူပြလှုပ်ပြတော့မှတဘောပေါက်သွားတော့သည်တိတော့လဲရေပါ၏တရက်မှာတော့ကျမတို့ကော်ဖီတောက်ကြတော့ဒေါ်နန်းလင်းရွှေပြောလိုက်သည့်စကားကြောင့်ဝလုံးခွဲရေကြရပါတော့သည်ယူရိုကိုပြောရအောင်မယ်ဆီယာဦးဆိုင်လုံးလေတိရမဟုတ်လားသူကနန်းညိုနန်းကိုညိုမြလှုပ်တယ်ပီတီတီလှုပ်တယ်တယိုးတယီလှုပ်တယ်ချစ်စရာကောင်းလာတော့ဆီယာမကလေးဒေါ်နန်းလင်းရွှေကိုကျမမမေ့နိုင်ပါသူကအရာရာကိုရိုးသားစွာနားလည်သူဖြစ်သည်မသိလင်ချက်ချင်းမေးသည်အင်္ဂလိပ်စာတော်သူဖြစ်သည်ဖြင့်သူ့ဘာသာရပ်ကိုမြန်မာလိုရှင်းရခန့်ခြင်းအင်္ဂလိပ်လိုရှင်းပြတတ်သူဖြစ်သည်ဒီအတွက်အစာသင်ခန်းထဲမှာတော့တိတ်ပြဿနာရှိပုံမရတခါမှာတော့တမျိုးမေးပြန်ပါသည်နေပါအောင်မေ့သွားပြီမေးမလို့ဟာကို
သတိရပြီသတိမမေ့ခင်မြ мян မေးမယ်နော်နန်းချလိုက်တာဗားတဲ့ကွာနောင်မီနေနေတဲ့အဲ့ဒါပါလေကျမတို့မှာကော်ဖီများပင်တီးကြသည်မနန်းကိုမငဲ့နိုင်တော့ပဲအားရပါရရဲကြရရပြီဖြစ်သည်ရဲတာရဲကြတာပါအဖြေတော့ခတ်သားမိကုံးကထားလိုက်ပါတော့မနန်းရဲ့ဘဲကကြားလာတာတော့ဈေးတဲကကြားလာတာလေအဲ့ဒါမှတ်ထားတာအဲ့ဒီလိုဒေါ်နန်းလင်းရွှေပါကျမတို့ကနီးစပ်အောင်ရှင်းပြတော့လဲအံ့ဩနေရသည်မျက်နာကလေးပင်မှုန်နေခဲ့သည်သူ့အမှတ်ချက်ကလည်းရေရပြန်ပါ၏စိုးတယ်နော်ဒါကိုပြောတာလားအဲ့ဒါနဲ့နောင်မင်းလေးနာနေအဝေးကြီးပါကွာရှုပ်ပါရဲကွာတခါတလေတော့သူ့ကိုစကျင်သဖြင့်ကျမတို့စိတ်ထဲရှိတာဝိုင်းမိကြသည်နန်းမရီးစားရှိလားအရင်ကရှိတယ်နောက်မရှိတော့ဘူးဘလို့ဖြစ်တာလဲနန်းရဲ့စိတ်အခက်မသင့်ကြတာလားမဟုတ်ဘူးသူကခဏခဏဟိုလာခဲ့ပါအောင်ဒီလာခဲ့ပါအောင်နဲ့ဒိတ်လုတာလေနန်းကခဏခဏမထွက်ခြင်းဘူးမသွားတော့လဲစိတ်ဆိုးတယ်အဲ့ဒါနဲ့နန်းကစဉ်းစားတယ်သူ့နဲ့ငါနဲ့ဘာမှမတော်ပဲနဲ့အနိုင်ကျင့်တာပဲလို့လေအဲ့ဒါနဲ့ပဲတော်ပြီကွာလို့ပြောလိုက်တာဟုတ်တော့နန်းကြီးစားခင်ဗျာခံစားရမှာပေါ့အဲ့ဒါတော့သူ့အပိုင်းလေသူဘာလို့ခဏခဏချိန်လဲကျမတို့ဆီယာမတငယ်ချင်းတွေစုကမန်ဆူဖျားကြီးကိုသွားကြသည်ရေပူစန်းကိုသွားကြသည်လာရှိုးကြီးမှာရှမ်းစာရှမ်းသမင်းသွားစားကြသည်ဒေါ်နန်းလင်းရွှေပင်ကျမတို့အဖွဲ့နဲ့ပေါင်းလာမှတော်တော်ကလေးတော့လာခဲ့သည်ကျောင်းပည့်ရတရက်မှာတော့ဆရာဆောင်ရှိကခုံကလေးတွေမှာဒေါ်နန်းလင်းရွှေနဲ့ကျမနှစ်ယောက်တည်းစကားတွေပြောပြသည်ကျမကမြင်းချံမျိုးအကြောင်းမန္တလေးတက္ကသိုလ်အကြောင်းတငယ်ချင်းတွေအကြောင်းပြောပြသည်ကျမပြောသည်မစိတ်ဝင်စားနားထောင်ပါသည်နန်းကတော့ဘယ်မျိုးကလဲမိဘတွေကကလောကနန်းကကလောမှာရှစ်တန်းအထိကြောင်းတက်ခဲ့တယ်။ပြီးမှပင်လောင်းဘက်ရောက်သွားတာ။ကလောဆိုတော့ကျမရင်တွေနှွေးကနေဖြစ်သွားရပါ၏။အောင်တို့မိသားစုကိုများသိနေလေမလား။အောင်နဲ့နန်းလင်းရွှေကအသက်ချင်းမတိမ်မယိမ်းဆိုတော့သိကျင်လဲသိနိုင်သည်။ကလောကဦးချာဆက်ဦးဆက်ကြဘူးတို့ကိုသိလား။သူတို့သူတယောက်ရှိရဲ့။အဲ့ဒါကျမတငယ်ချင်းမန္တလေးတက္ကသိုလ်စိမ့်ဘက်တွေပဲ။အောင်နိုင်သူလားသိတာပေါ့နန်းနဲ့ classmate ပဲနောက်တော့သူတို့ကလောမှာနေသလားမနေသလားမသိတော့ဘူးအောင်နိုင်သူကစာသိတော့တာအင်္ဂလိပ်စာဆိုအမြဲတမ်း first ပဲသူတို့အိမ်မှာအင်္ဂလိပ်လိုပြောကြတာမမေ့ရဲ့ဟုတ်လားအောင်ကကျမတို့ရှေ့မှာအင်္ဂလိပ်စကားထွက်ခဲ့သည်သူ့စီကကြားရတာမြန်မာစာတွေမြန်မာကဗျာတွေဒေါ်နန်းလင်းရွှေစီကတိတ်ထူးထူးဆန်းဆန်းတော့မကြားခဲ့ရပါကျိုင်းမိုင်းစော်ဘွားကြီးမြေးတော်ဖြစ်ကြောင်းစောင်းတိဝါဒနာပါကြောင်းသူမိခင်ကအမေရိကမှာနေသည့်အကြောင်းဦးကြီးတော်ကအောင့်ကိုငယ်စဉ်ကတည်းကအင်္ဂလိပ်စကားပြောသင်ပေးကြောင်းစတာတွေဖြစ်သည်တခုတော့ကြားခဲ့ရသည်အောင့်ရှမ်းနာမည်ကစက်ကြဘဒုံနဲ့ကျမတခါမှမကြားဘူးခဲ့ပါအောင့်ကလည်းပြောမပြခဲ့အောင့်တို့သူဝရီနှစ်ယောက်စလုံးမှာကြာရီပါအောင်မှဲ့ထားတာတော့တတိထားမိသည်စက်ကြဘဒုံတဲ့လားအောင့်ကျမကအောင်နဲ့ဒေတာကောလိပ်မှာရောမန္တလေးကောလိပ်မှာပါခင်မင်ခဲကြပုံကိုပြောပြသည်အောင်ကမြင်းချံရောက်ဘူးတလို့ကျမလည်းကလောကိုရောက်ခဲ့ဘူးတာပြောပြမိသည်ယူရိုနှစ်ယောက်ကချစ်သူတွေလားချစ်သူတွေမဖြစ်လိုက်ရပါဘူးမနဲ့ရဲ့သူကဟိုလာပါအောင်ဒီလာပါအောင်လုပ်မှာဆိုလို့မသွားတော့လဲစိတ်ဆိုးမှလေကျမကသူ့စကားနဲ့သူပြန်ချီလိုက်တာကိုဟာသားလို့မမြင်ပဲကျမကိုပင်ထောက်ခံနေလိုက်သေး၏ဟုတ်တယ်ဟုတ်တယ်မသွားနဲ့ယောက်ျားလေးတွေကဘာဖြစ်လို့ချစ်သူကိုခဏခဏခေါ်ကြတာလဲမသိဘူးမုန်းစရာကောင်းတယ်ထိုနေ့ကကျမတို့အဆောင်ထဲမှာပဲဒေါ်နန်လေးရွှေကရှမ်းသမင်းဝါကိုရိုင်းလှုပ်ကြွေသည်ကျမတို့ကဝိုင်းကြရသည်ဒေါ်နန်လေးရွှေလက်ရာကတကယ်ကောင်းလှပါသည်နန်းကိုရတဲ့လူတော့ကံကောင်းပါပဲနော်ရှမ်းသမင်းဝါလှုပ်တာတိတ်ကောင်းတာပဲကံဆိုးမှာပါနန်းကဒီတမျိုးပဲလှုပ်တတ်တာလေလာရှိုးသည်လည်းကျမဘွားရင်အမှတ်ထင်နေရှိခဲ့ရသောမျိုးတစ်မျိုးပင်နောက်ဘယ်မျိုးပဲပြောရောက်ရအောင်မင်းမသိတော့လဲထိတွေ့ခဲ့ရသည့်မျိုးကတော့မေ့နိုင်စရာမရှိဝိညာဉ်လောကဆိုတော့လဲအချင်းချင်းအညူအဆူအဆောင်းမြောင်းမရှိကြပဲဆရာကုံနဲ့အညီကြင့်ကြံနေထိုင်ခဲ့ကြသူတွေကြီးဖြစ်သည်သို့တော့ကံအလှဲကကျမဘွားကိုတစ်စိချိုးပစ်လိုက်သည်ဒီအကွက်ဒီအချိုးကတော့အင်းလှသည်ဆိုနိုင်ပါသည်အဘဲကြောင့်ဆိုသောလာရှိုသည်ကျမ၏ဝန်ထမ်းဘဝနောက်ဆုံးတာဝန်ထမ်းဆောင်ခဲ့ရသောမျိုးဖြစ်သွားခြင်းကြောင့်ဖြစ်သည်တမနက်ကျမလမ်းလျှောက်ကအပြန်ရေချိုးနေခိုင်းဖိဖိထံမှဖုန်းလာသည်မမညိုကဖုန်းကင်ထားပြီးကျမကိုခေါ်ခိုင်းလိုက်သည်ကျမကလည်းကမန်းကနန်းပင်တပတ်တစ်ထည်ချုံရင်းဖုန်းစီပြေးလာခဲ့ရပါ၏ဟုတ်ခဲ့ပါဖိဖိသမီးမြင်းချံကိုတတ်နိုင်သလားမြ мян လာစေခြင်းနဲ့မောင်လေးကလည်းသမီးနဲ့ဆွေးနွေးစီရတယ်ရှိတယ်ပြောတယ်ဖေဖေတို့အချမ်းစီစဉ်ထားတာတော့အမန်းလေးကိုပြောင်းကြရမယ်။သမီးခွင့်နေကြည့်ပါဦးမယ်ဖေဖေ။အ
Eva Tami, Queen or Shana in the Lau Jugabo, Tami Mimigale, Mio Nero Mimene, Aya, Nipi like Bao. Hogeba, Pibi, Tami Dika, Queen Arane, Kodojiro and go Fonsa like Bame. Fongo, Chalaya Dole, Pamiava Lane, so the sewing sickly, Tinigabadi. Mamma Yoga, Jamaco, a gay Canady, Pamara Mabio, Ninchango Pianya, Ome, Mamma Yue, Pedanga, a yeji bono pore. Mitazu re songs only named Mesa Zaya the Ayataga. Jamayango, Nutrisa, like Lazy Gabadi. A truth appear, Meme Layane, we are a jabby soro, Meme Chachido, and Yaza Henego, Jama down dark heady. Meme Gale, Jamayaoche, Majivia Nuto, Bejina, Nagale Oka, Boma Kiandicha, Sado, and Yaza Richard Jady. Tame Sayaga, Mimego, Jama, Chakane, Lanji Mibai. Jama Luman did as a Jagarega, Jama at the Tons and Lauti, Tamehin Chayado Tawenga, Malukin and Shadivala. Mimigaro Tons and Dine, Lindane, Tadami Tonya Saja Rago, Pion Biji Nidi, and Jama Tia with Tambozo Rago, Jama Gansa, the Boba Mia Badi. Mimiga, a Jagli Yala Bipito, Jamago, Mita she do Tribila, Mibai, Jamaga, Madrid, Champio Piaro, Mimi Piondi, Mimiga, Jamago, Nani Didi. Tamiga, Tiji Lono, Toyon Luga, Macabu, Timayeque, Mati Babu Mime, Yachali Rizu, Tamiga Pion Bare, Jamaga Piansaro, Mime Jevadi, Nyapai Maro, Mitazuri, Sue Time Jabu, and Shake Hama, Sujadi, Pepegaro, Sien Ziarene, a low show lady, Mamanga, fine rated her gene, Mamanga, Pepe Siwa, Longan, County Rago, a shame of Yasi in the pit, Mandalirim, ye webby, Longan, a chechan neyama pitchow, a chechabi so the ne, Pepe Ruga, Mijanga, Pianjayama pitchow, Mandalay Samuzoma, the Naka maker, Santa Tolo be the ne, Segua doyama pitchowni, Pepe Sono Piobiadi. Gongjanga, can be carried by a masuro, can be get twin be met common in nature no zagapio gabby. Tanaka memia sasa yabule, chance height than a cat and in a sajo pushie, a tiga garo dabe, jane, nipinyane, sepia cigaro, weyame, lolose, Indonesia nipinyane, sate donji malalube, Japan sadriga, come me, we go jija miama po, say on win me surane, a lota mari, win any kayame. Young Annie, go down, a load of marri, ni yame, a soundy le lume, Dago, mamma like jean, shine. The coojin, loo, a moonet, can manguage, loo, a dairy ball. Jamashi, mamma, monga, fine read the coojin, chop yabby, shindy. Mamma, woody, and jamma, one dani, midi. Load that kind that she like da, lule, chichu me body. Tammy at the letter law, yam yummy and jila do, mamma, woody be, jamma, ye relay, midi. Mamma, me lo yame long and a tima lumini bula. Maybe mamma solo ba, Lupe man ayo, Nguiji address sape maya mayo, go your bo. Jamaga, mamma yana, chajonu nugalego, Nguiji, Manai went tan like me mago so needy. Together, let your account have poyami soro, di a ye, di a to go. Jamaru mitazu abo, Ponjala mago le, jama so yedi. A do the pie mamma. Mandalay ma, mewe mane, say your sa only de mane. Subjacere, dusting lepa ya mane. Gongjan lao ya mane so ye. We jay kapia dama sure. Minse gurido, mama along matia de bubo. Geno ye harari de ma along babare. We jay garo, geno may say rene. Bakoku ga, we may say re siga. A thought that ma jubi, pure bibi. Kuni jamaba, bandu siga le jume. Biro, mama garo, ata de yoshini lipo. Pepe ga, shaya cozy genole, mama garo, lunga bibi, sunsun zaza lochin bo yadi. Yamya tanile, Yamya ain't by me who dreadu pity. Pepe name my mouse a carry a chair din sunnija dole, Jamama, Bama, Bum, ninth the low, Pineyadi. Yana di a tea, ta padre, Zakari, county kejadi. Tonya galego, Jamata them a midnight nobby. Janot the gazin dear she, mamma, go ye more, do ga chanel long and go say when zare. Do lay way abida, then you dare. Duga, and we jim tell when I be made, Janone, letter look for pure tare. Go ye moga, a tangani. Janoga, be a loya masuro, yonji yaduro, lorelli. Go ye mo. Dina mego, tonyaga, jama, patamazo, jagge, jim chitty. To the la, medala, matia di dole, mamangaro, a do yonji, and honey bomb boba e. Tona medi, now a car, jama boarego, chini, when young lammy do look. Eddie don't got betting, get me male.
จม้าอีสิ่งนั้นลงกูเล่าช้านาจินสิ่งใดต่อตู้ลูเบ็ดดี้เข้าบ้านเลยมั้งเลยมาม่ากูจะนอรู้ข้อยาเรื่องเช้าบ้านเลยสุรดีเสียงจีสาวิสุรานะมาม่าชีบูลูลาบิลีมาม่ากาเสียงกูเอาช่วยยี่ตาวันจูบูลูเมลูเพื่อเพื่อจะนอกาว่าเส้นหน้าจ่าเรมาม่าเล่ากาลูเอ๋ยทรายาบูมยาเรมาม่าตบอนะมาม่าเส้นหน้ากูจะนอรู้ตีเช่นนาว่าจีตะคาไล่คะแนนคันซายาดูกาจม้าเป็นจม้าดีอธิเส้นหน้าท่าราไม่ใช่จม้าวาดนาบาดีอโลโก้ส่งลูกกางส่งลูกยันเลยเสกุมาชีกงได้ข่าวชีดอบาวาตะคู่กูโจโจซาซาตีสาวยูบีกามาเรื่อยๆกูกูส่งลูกไปไล่ผู้รอมาเลยจม้ายาดมยาล่าสังเวกเลเรกาลูตะเล่าตาจูทาบีเมเมโก้เอเวกาแลงกรอยารากูเป็นจม้ามาปีดีชีลาบาบีบากูมาโลบาดจีมาชีลาดอจม้ามาซีไวโซราเนจินีจอมมูมาชีอาเลยอแหม่เมเมเมโก้จม้าแลงจีไล่มีดีเมเมก็ตมิตบอสุดีมีนายเยี่ยมจม้ากูจีนี่ดีมีตาสูอาลงอดเวมีเทก็ติดผ่าวตบีลงกูข้าโจชีสวยตลอดเดียวเทสวยยาชามีมะม่วงกูตนามีดีมันนอเลยจม้าตัดตลงจูซาทาตมีจม้ายิ้มแฉดดีเอาเมียนบาบีสูมาแย่เพียตลอดเพียไรยามากูรอเวเนียบาอีโตโตดีมีตาสูเดียมาจม้าลูเอปาดีหูเปียวนี่ดีจ้ากาจม้าข้าข้าดีดีเย็นไปยามาเวเนียมีดีตมิจีเปียวบ่อ๋อตมิเซมะก้องผิดนี่ล่ะล่ะตมิซินซ้าเสียจินน่ะว่าปัญญาเนี่ยอัตตมวยาเม็ดเด๋ลูกเพเพเปียวแก่ดาเว่ตะพักกะหมองเล้โรงงานจีจี้ลายตมิบ่วนแท้ยามาสู่รออเชนี่กะสกาเปียวลาบีบ่กวยเพเพขอไล่ดากะตมิอนาแลอยู่ยินเพเพโรโรงงานเกษะแลซุยนวยยินขอไล่ดาบาเพเพกะต้องมันตะลูเผียงผะนี่ดาโกจม้าเซมะก้องผิดยาบาดีโรงงานซาโบก็โลเตดีสุดแล้วแพลนတွေก็ฉะจะย่ารอมีจม้าสกาโกไม่ติไม่จะไปเปล่าไล่มีบาอิตมิซินซาไปยะสีองพี่ๆเยอะเฉยนี่โกตมิน้าเลยบาเรมะม่องโกเลยตะนามีเยโลอะแต่อะคาตมิโกขอวาตมิเปลี่ยนลาแค่มาปอหอบปิเนาะมะม่องมะม่องก็จม้าปะคงโกเล็ดทีพี่คับพ่อพาโตอิดาก็เงงๆกระเด้ก็จม้าอปอตูลุ้งနေจาอมูยามะห่อล่ะดีแล้วส่วนยังเพื่อนๆย้อมเมย์เมย์ว่าใส่ชั้นตาเราบีเทมาอีจม้าเย็นเอ็มารอจีเลมตัวเก็บว่าจม้าพี่เชนนะพี่เขยยาบีมาจม้ากับเบท้ายเขยมาโก้โซนี่มีดาลาป้าแม่มาตีรอแข่งสามุตกมีการรอคู่นี้เกิดอะไรแม่เมย์ทุนยากาจม้าอัตถะเส้นสามีดีมีโอพ่าโอเรก้าชิชิโชโชเป็นยาเต็มไปเขยดีจม้าเหมียวแมนโดตักดูตะยุบยาเสียมากระเล็บพี่เขยดีနောက်ထပ်လဲကတိကပါမောက္ခအဆင့်တွေတိရောက်အောင်ကျမစ조사ခြင်းသည် PhD ဒေါက်တာဘွဲကိုလည်းယူခြင်းသေးသည်မိသားစုအပေါ်မှာကျမတကူကောင်းများဆန်လွန်းနေပြီလားမိသားစုနှစ်ခွဲခွာပြီးတကူရေတကာရအပူပင်မရှိသလိုနေနေရတာကျမဘက်ကကိုကြိုးကြည့်လွန်းလိုဖြစ်နေပြီလားမိဘနှစ်ပါးကိုပြုစုချိန်ပင်မရတော့အောင်ပြစ်ပယ်ခြင်းမျိုးဖြင့်ကျမနေသင့်ပါရဲ့လားကျမဝမ်းနည်းလွန်းစွာမျက်ရည်ချမိရပါ၏အလောက်ထွက်လိုက်တာပိုမကောင်းဘူးလားကုတ်လုပ်ငန်းစီးပွားရေးမှာတာဝန်ယူခွင့်ရတာလည်းဖြစ်တဲ့ကိစ္စပဲမိဘတွေရဲ့ပခုံးပေါ်ကဝင်တော့ဝင်ဖို့ကိုပခုံးပြောင်းယူရတာလည်းကြတယ်မောင်မောင်ကိုလည်းကိုကြီးဖေးမရကြမယ်မိဘနှစ်ပါးနဲ့လည်းအတူနေခွင့်ရမယ်ဒီမိသားစုထဲမှာငါကအကြီးဆုံးပဲတာဝန်အရှိဆုံးပဲကျမစဉ်းစားမိခြင်းဖြစ်ပါသည်သို့တော့ကျမကိုယ်တိုင်ကပြက်ပြက်တတမရှိဆရာဦးကျော်တွင်လာပြတော့ကြပြလို့အခံပိုက်တာပါပြီးအော်အပိုင်မရှိသေးသည့်အဖြစ်ပါလားလို့လဲတွေးမိရပါသည်ကျမလာရှုံးမပြန်ခင်အထိတိကျသောအဖြစ်မထွက်ခဲ့ပါမိသားစုနှင့်အတူနေကြရတော့လဲဒီစူးစီးမှုကလေးကိုပျော်ရွှင်ကြည်နူးခင်ဖြစ်ရပါသည်အထူးသဖြင့်မမေ့အတွက်တတ်နိုင်သမျှအစီအစဉ်ပေးခွင့်ရခဲ့သည်တနခါဆက်တဲမှာအလုံဆင်းကြသောရွာကတူမနှစ်ယောက်ကိုမမေ့အိမ်မှုကိစ္စတွေမှာဝင်ကူဖို့မမေ့စီမံခန့်ခွဲနေရသောနေရာတော်တော်များများမှာညီမလေးကိုဝင်ရောက်တာဝန်ယူဖို့တဏ္ဍကားဆက်တဲ့ကိုမိမိဝင်ပါရမှုတွေအတတ်နိုင်ဆုံးသက်သာစေဖို့စသဖြင့်ကျမမြင်သလောက်စီမံပေးခဲ့သည်ဖေဖေနှင့်မိမိကတော့တက္ကသိုလ်ဆရာမကလေးအဖြစ်သမီးကိုဂုဏ်တယူယူရှိကြတာလည်းမြင်နေရသည်ဒီလိုဆိုတော့လေကျမအလုပ်ကိုကျမပုံနှမျောလာမိသည်မြင်းချံရောက်ခိုင်းကိုတိုးကြီးနှင့်တန်ငယ်ချင်းမတွေစီကိုတွားလေဖြစ်အောင်တွားလေခဲ့သည်နွယ်နွယ်တင်ကတော့မြင်းချံမှာမရှိတောင်ကြီးကိုတွားသည်ရဲ့ထွေထွေသိန်းကတော့အလုတ်ကိစ္စဖြစ်ခရီးထွက်နေသည်ဆိုပါ၏ဒီတော့လေကိုတိုးကြီးဆွဆွမော်ခင်ခင်တို့နှစ်သာဆုံးဖြတ်ရပါသည်တိရီမေနေအခုမှចောင်းဆီယမနဲ့ပို့တူလာတာပါဟာចောင်းဆီယမများကြီးလာလေ
Sayo Baulibe, Ninga Sauri yo. Gorojiga tons and nine, Aje Paje. Tuzanine makes a beddy. Gorojiga, Nagogabe, Siba, Kanja, Duresuro, Piesum Badi. Soso Mogaro, Mija, Leran, Jamabe, Jansi, and Mapian Long Lady. Dirime, Balulehe, Nekudi Mason de Mula. So Nabohe, Tenetanate, Chenega, Yizanari, Findraya and Moni Rabe, Shrini al Ha, Ningayo. Naga, a Pujilo Malihe, Shazia Maluro Babu. King A Mabe, Canabe, Nidi. King Ego Miaro, Jama Same Chamata Piadi. Sayera, a Pimo Hodole, Lindaga, a Jetama Pinidagaro, Sodi. Godoji Garo, Tanai the Loud Top Bandi Suba E. Tanet the Rime, Ne Ao Jango Paja Dile. Godoji Ga Mila Bime, Jama Piazia Mashiva. On the young America go Totabi, Sura Lagda, Jama Jata Badi. Godoji Garo, Galogo, Tayata Omi Sodi. Godoji, Alma Mashia, Galotavi Palomale, two sack litters on Long Tor Jebo Kamare, Kuro. Our jungle, the long neighbors, a capture like body. The mure anything engine, the town anything engine in Alma, Bawariga, a tree bala. Also, the music, Chayo Maga, Benegi down Chadabi, so maro. Pansin like Don, Ninzi Donai, Mamma Jeta, Mount Langele, La Kake, Ledre, Tame Wick, Jim Wick Kongi. Mamma can be, Makin Winsa. Sagam at Dwap, Puinha Kake, me a jama, Nyapu Miada, Namata name me yimmi. Jama yenere, Siamaji e Kabyadaza, Kombian ne lady. Me a jaga, Nyapu Miada, Adela. Megaro Angu, Pemi and I marile. Lashogo, Jama Pianodo, Siamariga, why me jadi? A chenerigo, Pyabiaro, Duro the Drille, Jama Lube, Drewe the Aja lady. တဘောသားတွေလည်းအမျိုးမျိုးပေးကြပါ၏စီးပွားရေးလုပ်ငန်းကမမေ့စီမံပေးမှဖြစ်မယ်ဆိုတော့လည်းမပြောတတ်ဘူးပေါ့လေတက္ကသိုလ်ဆရာမဖြစ်ဖို့ဆိုတာကလည်းဝါသနာလဲပါမှအချိန်လေးကလည်းပေးမှဖြစ်ရတာဆိုတော့ဒုတွေကတော့မထွက်စေချင်ပါဘူးကွယ်ကျမကလည်းတွေ့တွေ့ဝေးဝေးစွာဖြစ်မနေချင်တော့တခုခုကိုဆုံးဖြတ်ရမည်ထုံဆုံးဖြတ်ချက်တည်းလည်းအလောက်ကမထွက်ရေးတာဖြစ်ပါ၏ ကျမနားမလဲရုံမကကျမနေအလန်းဝေးလို့နေတော့အလုံးမျိုးကိုတော့စိတ်ကလည်းမပါခြင်းကျမပင်ကိုယ်တဘာဝအရာအေးစစ်စစ်နေခြင်းသည်ဖြစ်နိုင်ရင်တကူရဲပင်နေခြင်းသည်ကျမတွေးမိရေးချင်တာရှိရင်တော့ရေးလိုက်မိစာမဖတ်ရမှာလဲဆိုသည်ကျမဗီဇစိတ်ထဲမှာအနှစ်နှစ်အလားလာကဲရောက်နေတဲ့ရေးမှန်းချက်ကိုမတော်တဆဖြိုဖျက်ပစ်လိုက်ရမှာဆိုတော့ကျမတော်တော်ယူကြုံမရဖြစ်ရမိထင်သည်မမညိုရဲ့ဖေဖေတို့ကတော့စွတ်မတ
ရင်ထဲရှိသည့်အတိုင်းပြောပြတော့လဲစိတ်မကောင်းကြဒေါ်နန်းလင်းရှိကဆိုရင်ကျမကိုတနာစရာကောင်းလှချေလားဆိုသည့်မျက်နှာနဲ့ကြည့်သည်ကျမဘက်ကလိုက်ပြောသည့်စကားကိုလည်းကြည့်ပါဦးကျမမှာရေရအခက်ငိုရခက်အေးနော်မမေအလုပ်ကထွက်ဖို့ခန့်နေတာမလားတိတိကျကျရေးတင်ရင်ရမှာပါဒီလိုထွက်နေကြတာပဲကျမလာရှိုးကောလိပ်မှာတာဝန်ထမ်းဆောင်နေချိန်မှာပင်ဖေဖေနဲ့မမောင်ကမန္တလေးမှာအတော်အသင့်နေရာတွေချဖြစ်နေကြသည်ဖေဖေလည်းလာရှိုးကိုတညအိမ်ယုံရောက်လာခဲ့သေးသည်မန္တလေးကလိုက်လာခြင်းဖြစ်၏ဆက်ယုံနေကုန်းလောင်ယုံနေလူနေခန်းတွေစောင့်နေကြပြီးတမီးရဲ့ကန်ထရိုက်ပေးလိုက်တာဆိုတော့ဖေဖေတို့ကရက်ပေးယုံပါပဲအစတော့တင့်တယ်လို့သွားကြရမှာပေါ့ကွယ်တီဟမောင်ကတော့လုပ်ငန်းလိုက်စင်အတွက်ရန်ကုန်သွားနေလို့ဖေဖေပဲကြီးကြပ်ပေးနေတာဖေဖေကဒီလောက်ပဲပြောပါသည်ကျမအလုတ်ကင်ကိစ္စတခုံးမှမပြောရှာပါဖေဖေကိုကားကိတ်လိုက်ဖို့ရင်ကျမစကားတခုံးတော့ပြောလိုက်မိပါသည်တမီးအလုတ်ကတမီးဖို့တော့စိတ်ဆန်းသာပါတယ်ဖေဖေပညာရည်သင်ပေးခဲ့တဲ့မိဘနှစ်ပါးရဲ့ဂုဏ်ကျေးဇူးကိုလည်းအမြဲဥထိတ်ထားပါတယ်အလုတ်ကတမီးကိုရွေးခဲ့တာမဟုတ်ပဲတမီးကအလုတ်ကိုရွေးခဲ့တာဆိုတော့စိတ်ချမ်းသာတာဖြစ်မှာပေါ့တမီးရဲ့ပင်ကိုစိတ်ပင်ကိုအရေးချင်းနဲ့ကိုက်ညီနေလို့လည်းဖြစ်နိုင်တာပါပဲအလုတ်အကင်တွေကိုစပြစ်တရဲနဲ့ခိုင်းနိုင်ရင်ကိုကအကောင်းဆုံးဖြစ်လောက်တဲ့တလုံးကိုရွေးပြီးဖြုတ်ချွေပါလို့တမိဖတ်ဘူးတယ်ဖေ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 ကကျမကိုပြုံးကြည့်နေသည်ဖေဖေကိုကျမတရားဟောနေမှန်းလဲသိပုံရပါ၏စိတ်မကောင်းဟန်ကလည်းမျက်နှာကိုထင်ဟန့်နေလေသည်တမိစိတ်ချမ်းသာစွာအသက်မွေးနိုင်အောင်ဖေဖေတို့ပညာသင်ခင်းပေးခဲ့တာပဲတမိရဲ့ဖေဖေကလည်းမျှော်လင့်ထားတဲ့အလုတ်ပဲတမိစိတ်မချမ်းသာဖြစ်ရတဲ့ဆိုရင်အတိတ်ပဲပဲရှိတော့မလဲသမီးအလုတ်ကမထွက်ပါနဲ့တီဟမောင်ကလည်းဒီသဘောရှိပါတယ်သမီးရဲ့ဖေဖေလက်မောင်းကိုကျမတအားဖက်လိုက်သည်ဖေဖေပခုံးမှာမျက်နှာအပ်ရင်းတသိမ့်သိမ့်ငုံမိပါ၏
Pepe got her daddy at tea near Mabe, Jama Yanni Gaddy. Pepe say Macama, Nya Pitali Yodala. Jama the Gugan, Sammy Dawi Timai. Jambe Yamaro, Mandalego, Jama the Cow Twali Badi. Attend a dainty wondo, say your name, Mabe. Mamaui, see why, Lobo Kain Pemia, Engineer Mia, Jenny Mia Shimiani, Mamanga, Mesa Biddy. Mama, Taku Yemobe, Geno a Yongi Yazo, a Yepazo, Ago Yazo, Missy Bay. Geno Lube, Geno Lungango, a Jai, a Jaya Nale Dugo, Piava, so you know, Dube, Goyemo, Taga Geno Ama Lasho calling Masiama Lonely Duba, Totti remade it. Goyemoga, Lagambi the Pit, Lesway no Sali Badi. Mama Nish Redu, Damamaho, Nebbing and I did do Pi. Doti is a way, Mianlong Susu, a time of human you, Luya de Apidi. Mama Goyemogo, Jesu de Mama goza, Goyemoga, a tangani, be masuro, Mama aloga, matoyaro, bubo. Era, Mama Biangi, Genoronia go, Tamil like Jiame. Goyemoga, Miana Puda bon yadi. Jamago, Adana, Anna the Loji inga, Maho Babu, Matria Babu, Sadapi, Dangman Nidodi. Lubonga, Jojo e, Tangi Biangi Shidi. To share Anna Pitabonga, a piggin the Kaledi Yahnitao Dudi. Mamma ne goyamoro nea goji, digane kilungeri, si bai lungarigo, same when Zala Javala, so be the detail I midi. Jamaro garo, pinya yema, tujon lojadi. Duro regaro, we now like nejabila. Jamayene, piacane winado, a chat the coop ye bai. Goyamo go chesu de marashi. Mamma be manna be sura di beme. Jamata fat we may own I gave you. Long it at the long low yama, no? Dama, jamal it at the long siama low yama. Goyamoga, she luda nirodi. Jaman is a gabio nebime, jamago too muchi. Tuzi taro, gariba panagoda, ngonji nedi. Nyanaga, shako shakan. The gale de yama, mamma ne goyamogo, jamatame like jikebadi. Sagala son pioji roma, goyamoi, shoot up when lemurigo, jamatri layadi. Mamma adra jama se taya babi. Did a cow lasho go, Bianchi Maro? I ain't repeat the low, Jama Kansani Yabadi. Jama Miano Sainadi Aloga, Trayado Limula, so in Saint Machido. Jamaro Midazu, Mientama, Mandalego, Bianche Jabo season Jarodi. Jama Mupaketo, D. Ekne D. Jango, Champion Masurago, Jama Wenega Yadidi. Wizzy Ea Yang Yara Padalo, Mientama, Sunday Tanzia, Jam Machio Rale Babadi. Biba Mia is on your chair, Suro. Jamai, when a yego, Mapiakeba. Pepe count the Lucy Mamba, Lube, Pio Gedi. Dodo, Jamaro Midazu a trema. In ya pient and lado, Limon Nazi, Sin Irago, Loa Madi Lido, Penelega, later Zim, Tapwe, Chikayadi. Asaza Ayaya, Nyeta Dwabi, who Jusa Kedo, Jamai, Segumia Dile, Tomon Nai, a change out, Tazazi, Jibia Dwage Yarodi. Jamabawa adra, Jimado, a choke with GC, Tumbo like the Mong Nile Pipa E. Tom Mong Nile Jaya di Managa, Karan Lube, Jamamana, a sosa taga, Nyanate, coffee to cut out be, Lamazi a dying shall lagedi. Lan shall ye, Nyaga, Jamamakedo, a mago, Piandria nigeba E. A matrema, Nene, Mong Mong my mighty Janidi. Kananido, Moriba, Yacha like the pit, Nene Mojoga, Esa do Jari Udu demu, Pipo lagedi. Jamale, your name out, Chachin, like Bay Nimidi. To a chain ring, Moji Tichon at the chat, JJ Long Long Jala Yabi, Jamama Bay Target, the Pirima Mandy, Changanek, Jagway Dwadigo, Mielai Yadi. Moye Riga, Mangway got the same, a drinko, the pure person in Java E. Jamama, Jagyon Long Aji the Pi, Mamma Yu Rubago, Jong on Nidole, a thang amateur. Moye Riga, Jama Chemiasi at the Ladi, Biro Chajin with. Moye de, Bandi di Niamave, Jama Yenne Midi Adra, Jama the Golo, Shushan Nilia Shi. Tose Mave, Liasi Pia like Dago, Piagane Mila Yabi, Nausa Drepola di Mocho Titango, Jaya Bianidi. Ayaga Jama Sakane no Togedi. Aya Biga, Zawede Naigo. Damine Tosi like Dog, Nyahna Nai, Minilize. Bidding about the chair Puini Dago, the Ditami like the Pit Tapi Lady. Tobidingo, Nyaga, pay me lama, pay me little, Jama mammy. Jama pian abio dagedi. No role, carline lobe, manasso di pi. Lanshoga, a pian, chong, sound a wima, Jama a draft phone la jang, Ludioga la yodi. Jama fongo, gaukain be too lady. Hoke, tiri me bashing. The mila, Pepewa, the misego tema, Pepe biora jala, the misego tema. Pepe,
ဘာရဲ့မသိရသေးပဲကျမရင်တွေကရုံကရင်ဖြစ်နေမိသည်မေမေများတမိမောင်လေးညနှစ်ချက်ကမန္တလေးစေယုံမှာဆုံးသွားပြီတမိကြလားတမိကျမမှာအသက်ရှူရက်သွားသလိုမှင်တက်မိလျက်ရှိနေခဲ့သည်တယ်လီဖုန်းခွက်လွင်ကျသွားသဖြင့်ဖဖေးအတန်သည်လည်းဝေးဝေးသွားပါ၏မမောင်ဤဇာပနာကိစ္စပြီးလို့လာရှိုးခရီးစဉ်ကတော့မမေ့နိုင်သောခရီးဖြစ်သည်ဒီတစ်ခါမှာတော့ကျမမငင်းတာတော့ပြီပုံတိုင်းမိခဲ့သောလေငယ်ကလေးတွေကလူတွေကိုကဲတင်ဖို့ကျမမှတပါအခြားတယောက်မရှိတော့ပြီတဦးတီးသောသားတယောက်ဆုံးရှုံးခဲ့ရမှုဘဝတစ်လျှောက်လုံးဝင်းနေထမ်းဖို့လာခဲ့ရသမျှနားမီမှမကြံသည်လက်ယုံတစုပြုတ်ချသွားခဲ့ရရှာသောမိဘများ၏ဖြစ်ရင်နောက်လာလောက်ဆိုလင်ပင်စတင်လဲပတ်တော်မူစက်ယုံရင်းနှီးစိုက်ထုတ်ရသောငွေရင်းငွေနည်းများစသည့်ဖြင့်ဗတ်ပေါင်းစုံဒေါင်ပေါင်းစုံကအကြက်ရိုက်လျက်ရှိ၏ဒီလုပ်ငန်းကြီးမလုံနိုင်တော့လို့တယောက်ယောက်ကိုထိုးအပ်တော်မှယူထားသမျှတော့အကျွေးတွေမကျေနိုင်။နောင်လဲဆက်နိုင်ဖို့မလွယ်။ဒီလုပ်ငန်းကိုရက်ဆိုင်ပြဖို့ထက်ဆက်လက်ချီတက်ရန်နှီးမအပအချားရွေးစရာမရှိတော့။မောင်မောင်မရှိတော့မှဥမမြင်အပင်မပေါက်ရသည့်အဖြစ်မျိုးအဖြစ်မခံနိုင်။မောင်မောင်ကိုယုံကြည်ခဲ့ကြသူများမောင်မောင်ကိုညှတာခဲ့ကြသူများကူညီပံ့ပိုးခဲ့ကြသူများကိုမောင်မောင်ကိုစားကျမအာမခံဝင်ရတော်မူ။ကျမအလုတ်ကမထွက်လို့မဖြစ်တော့ဆီယမအဆောင်တွေကပစ္စည်းတွေတင်ရသည့်နေ့ကကျမမျက်ရည်မစဲနိုင်ခဲ့ကျမအလုံးမျက်နှိုးတွေ့ထားသောတက္ကသိုလ်ဆီယမဘဝကိုပါတင်ဆက်လိုက်ရပြီမဟုတ်လားဝမ်းနည်းလွန်းရပါသည်ကျမအဖိုးမြောင်းဝင်ရိုးစွန်းကပိုလာဝတ်မွန်တကောင်ကိုဆာဟာရတဲကန်နာရတဲ့သို့အရှင်လက်လက်ပို့လိုက်သလိုဖြစ်နေခဲ့သည်စိတ်ဤပင်ပန်းခြင်းကိုဤပင်ပန်းခြင်းများဖီစည်းရာမှအစားပြက်အိပ်ပြက်ကျမ်းမာရေးထိခိုက်လာသည့်အထိမောင်မောင်အားစိုက်ထုတ်ခဲ့သောဒီလုပ်ငန်းကိုကျမဆက်လက်ပြုစုပြောထောင်ရတော်မူမောင်မောင်ရုတ်တရက်ကွဲလွန်သွားသည့်အခါကျမမှာမယုံကြည်နိုင်လောက်အောင်ဖြစ်ခဲ့ရသည်မိသားစုအပေါ်တာဝန်ကြီးလှသောအနစ်နာခံတတ်သောငယ်ရွယ်ထွက်မြက်လှသောကျမ၏မောင်လေးကိုကျမသနာလွန်လှပါသည်ယူကျုံမရစွာကြေကွဲနေခဲ့ရသည်ဖေဖေနှင့်မမေကတော့ကျမစီမံရာနောက်ကိုဘေးနားဖောင်ဖြတ်သလိုဖြတ်ပြီးမန္တလေးလိုက်ခဲ့ကြရရှာပါ၏မမေးဆိုရင်ရုတ်တရက်ကြောက်ရုတ်တရုတ်လိုတောင့်တင်းသွားခဲ့သည်ကျမဆိုရင်အလုတ်ကထွက်ခဲ့ရပြီကျမချစ်သောမောင်ငယ်တယောက်ဆုံးရှုံးခဲ့ရသည်မိဘနှစ်ပါး၏ကြေကွဲဝမ်းနည်းမှုကိုမြင်နေရသည်မြင်းချံကကျမမွေးဖွားရာအိမ်နှစ်ချံကိုရောင်းကာမန္တလေးကိုပြောင်းကြရသည်ကျမအတွက်ဝင်းအလေးဆုံးကတော့ကျမဘလို့မှမျှော်လင့်မထားသောထုတ်လုပ်မှုလုပ်ငန်းကြီးကျမခေါင်းပေါ်ဒူးကြီးထည့်ကြီးနဲ့ရောက်လာခဲ့ခြင်းဖြစ်ပါ၏ဒီလောကရန်ကပဲကျမကိုခေါင်းထောင်စေခဲ့သည်လားမပြောတတ်ပါမောင်မောင်ကိုချစ်စိတ်ဖြင့်မောင်မောင်ဖြစ်စေခြင်းကဲ့သို့လုပ်ငန်းကိုကျမမဖြစ်ဖြစ်အောင်ဆက်လုပ်ရတော့မည်ဟုဆုံးဖြတ်ချက်အခိုင်အမာချလိုက်ပါ၏ဖယိုဖယဲဖြစ်မှုကိုအစီစဉ်တကျရှိမှုကအနိုင်ယူသည်ဆိုသည့်စကားကိုကျမယုံကြည်သည်ပထမဆုံးကျမလုပ်ရမည့်အလုပ်ကတော့လုပ်ငန်းသဘောတဘာဝကိုလေ့လာဖို့ပဲဖြစ်၏ကိုရဲမို့ကျမမောင်လေးလှူထားသမျှသိကျင်ပါရယ်တခုမှကြံကျမကိုရှင်းပြပါလုပ်ငန်းတဘာဝတွေကအစားငွေကြေးကိစ္စအထိဆက်လုပ်ရမယ့်အလုပ်တွေအားလုံးကျမသိပေးရစီနောက်တစ်ချက်ကကိုရဲမိုးကျမကိုအာမနာပါနဲ့ပြောစရာရှိတာချက်ချင်းပြောပါရှင်ကျမကိုရဲမိုးအကူအညီတွေအများကြီးလိုပါတယ်မမောင်းကိုကူညီသလိုပဲကျမကိုလည်းကူညီပါလို့ကျမတောင်းပန်ပေးရစီကိုရဲမိုးနဲ့တွေ့ဆုံကကျမလှုပ်တင်လှုပ်ထိုက်တာတွေကိုပြောပြဖို့အကူအညီတောင်းရသည်စိတ်ချပါတော့တီရီမီကျွန်တော်လဲကိုတီဟမောင်ဆုံးသားတော့ဘာဆက်လုပ်ရမယ်မသိအောင်ဖြစ်သွားခဲ့ရတယ်ကျွန်တော်သူ့ကိုအမြဲတမ်းသတိပေးပါတယ်ဒီအလုပ်ကသူ့အပိုင်းနဲ့သူတာဝန်တွေယူပြီးအလုပ်တွေခွဲဝေလုပ်ရမှာပါအချိန်နဲ့ယူရပါတယ်ဆိုတာပြောလို့မရခဲ့ဘူးအင်မတန်စိတ်မြန်ကိုမြန်ရှိတဲ့သူပါဗျာအားလုံးသူ့လက်သူ့ချေအကုန်လုံးပါနေရတော့စိတ်ဖီစီမှုတွေများသွားတာပဲလူတော်တယောက်ဆုံးရှုံးသွားတဲ့အတွက်ကျွန်တော်နှမျောလို့မဆုံးပါဘူးစိတ်ချပါတော့တီရီမီကျွန်တော်တက်ဆိုင်သမျှအပြည့်အဝကူညီပါမယ်ကျမကိုဒေါ်တီရီမီမခေါ်ပါနဲ့ရှင်မမခေါ်သလိုမမဒါမှမဟုတ်မမေတခုခုပေါ့ကျမကလည်းကိုရဲလိုပဲခေါ်ပါရစေကျမတို့ချင်းလူရင်းလိုဖြစ်သွားအောင်လို့ပါကိုရဲမိုးကမမောင်ထားခဲ့သောဖိုင်တွေကိုကျမကိုအသေးစိတ်ရှင်းပြသည်မတိတာမရှင်းလင်းလာရှိရင်ကျမထပ်မေးရသည်ဖေဖေကိုလည်းမေးရသည်စာသင်ခန်းထဲကကျောင်းစီယာမတယောက်ဤလှုပ်ရှားပုံ၊တွားပုံ၊လာပုံ၊နေပုံ၊ထိုင်ပုံတွေကျမစီကတစားတစားပျောက်ကွယ်သွားခဲ့ပြီ။ငွေကြေးကိစ္စများအတွက်ကျမအမေကိုလွှဲပြောင်းတာဝန်ခံရသည်။စက်ယုံအတွက်လိုအပ်နေသေးသောငွေကြေးကိုထပ်မံချိငားရသည်။မောင်လေးနှင့်ထိစပ်ခဲ့သမျှပုံကိုယ်တွေ
အဖွဲ့အစည်းတွေကိုကျမကိုယ်တိုင်တွားရောက်တွေ့ဆုံခဲ့ရသည်လုပ်ငန်းလိုင်စင်ကိစ္စအမျက်ခွန်ကိစ္စမှအစလုပ်ငန်းတည်ထောင်သူနေရာမှာကျမအမိဖြင့်လွှဲပြောင်းရသည်ရန်ကုန်မန္တလေးအခေါက်ခေါက်အခါခါကူးရသည်ကုန်ကျန်းရနိုင်ပြီးတနခါဆိုင်ခင်းတွေစီကိုယ်တိုင်တွားရောက်ကြည့်ရှုခဲ့ရသည်သွားခဲ့ရသည့်ခရီးတွေကိုမိုင်ဖွဲ့တွင်အသိအတောင်ရှိလိမ့်မည်ဟိုတုန်းကလိုမျက်နာကိုမော်ထားခဲ့သည့်တီရိမေမဟုတ်တော့မျက်နာကိုအောက်ချရတာတွေများခဲ့ပြီးခုံကြီးခုံငယ်အော်ခဲ့ဟစ်ခဲ့ရသည်ဂရီစကားကိုလွယ်လွယ်ဖြတ်ကျသူများနှင့်စကားအခြေတင်ပြောခဲ့ရသည်ပြဿနာပေါင်းစုံကမနှက်မိုးလင်းနာနှင့်ကျမကိုစောင့်နေကြသည်စာရွက်ပေါင်းများစွာကိုကာရင်ကျမမျက်နာအသေးစောင့်နေကြသူတွေဖြတ်ရတာပဲမနှက်ဆယ်နိုင်ထိုးမှပြီးသည်တပြားတစ်ချက်မှအဝင်မရှိပါသေးပဲဝန်ထမ်းလာစာကိုတိန်ကနန်းချီထုတ်ပေးနေရသည်ပြဿနာတွေကတစ်ခုပြီးတစ်ခုမျောလင့်မထားတာတွေကတပုံတပင်မိမသားရဲ့လို့မှညာကြသူတွေကလည်းအနန္တပဲတော်ယုံကိစ္စတွေဖိဖိကိုမပြောတော့ပဲကျမဘာသာကြိတ်ရှင်းရတာတွေလည်းများလာပြီကိုရဲမို့ရဲ့ကျမဖြစ်လှုပ်ချင်မှလို့မလုပ်ချင်တဲ့နေ့အိတ်နေနိုင်တယ်ဆိုတာမျိုးမဟုတ်တော့ပါဘူးကျမဟာဆက်တလုံးလိုတခြားလုံးလည်းနေရတယ်တခါတခါတော့စိတ်တက်ကြခြင်းပဲစိတ်တက်ကြမယ်ထင်ရင်ကျမပြန်တင်းနေကြာတော့လေဒီကိစ္စတွေပြီးမြောက်ပါအောင်မလားလို့တောင်ထင်မိပါရဲ့ကိုရဲမို့ကိုတော့ကျမညီးပြခဲ့မိပါ၏ကျမအားနေအားငယ်ဖြစ်ရတာကိုတတ်နိုင်သမျှမပြောချင်တော့လေကျမအတွက်လေးလံလုံးလာပြီးပြောမိခြင်းဖြစ်ပါ၏တယောက်ယောက်ကိုရင်ဖွင့်ရလိုက်တော့ပေါ်ပါသွားသလိုခံစားမိရတာလုပ်ငန်းအလွယ်ပြောင်းနေကြုံလိုက်ရတော့အလုံများသားတာပါမမေအလွန်ဆုံးပင်ပန်းရင်ဒီတစ်နှစ်ပါပဲဗျာအတင်းထားပါနော်ကျွန်တော်လည်းရှိပါတယ်ကျေးဇူးတင်ပါတယ်ရှင်နှင်းစီတနခါခဲ့တနခါရဲ့အဖြစ်မှတီရိနှင်းစီနိုင်ငံတကာအစ်စ်မီတနခါမိတ်ကပ်ဘူးတွေစက်ယုံမှလှိုင်းလှိုင်းကြီးထွက်နေချိန်အထိကျမမနာခဲ့ရဈေးကွက်ထဲမှာနမဲတစ်လုံးကြဖို့ကအစအင်ဂျီအာဂျီနှင့်ထိုးဖောက်ရသည်မီဒီယာမျိုးစုံမှကြော်ညာရသည်ဝင်သမျှငွေကလည်းငွေတိုးပန်တိုးနှင့်ဝန်ထမ်းလာစာပင်မလောက်ချင်းအကျိုးအမြတ်ရဲလို့တစုံတရာလက်ဝယ်မပိုင်သေးတော့လဲလုပ်ငန်းအနေဖြစ်တော့အောင်မြင်ပါသည်အမျော်လင့်မဲ့ BNN နိုင်ငံအခြေစိုက်ကုမ္ပဏီတစ်ခုကတောင်အာရှနိုင်ငံများအထိတာဝန်ယူဖြန့်ချီပေးမိအကြောင်းစကားကမ်းလှမ်းလာခဲ့သည်ပေပေနှင့်ကိုရဲမိုးတို့ကိုတိုင်ပင်ကကျမဒီကမ်းလှမ်းမှုကိုလက်ခံခဲ့သည်ထုတ်လုပ်မှုကိုနှစ်ဆတိုးခဲ့ရပါ၏ BNN ကုမ္ပဏီ၏မတီငွေဖြင့်ဆက်များထပ်မံမှာယူခဲ့ရသည်ကုံချောနှင့်ခုနှိတ်ဆက်သွားယုံဆိုတော့များစွာတည်ငြိမ်လာပါသည်တီရိနှင်းစီတနခါမိတ်ကပ်တွေကဘင်္ဂလားဒေ့ရှ်ပါကစ္စတန်ဘူတန်နှင့်နီပေါနိုင်ငံတွေအထိဖြန့်ချီရတာတွေရှိလာသည် BNN ကုမ္ပဏီကိုယ်စားလှယ် Aris Van Gogh ကမြန်မာပြည်ကိုတစ်လတစ်ခါနှစ်လတစ်ခေါက်ရောက်လာတတ်သည်Aris Van Gogh သည်လူငယ်တယောက်ဖြစ်ပြီးစီးပွားရေးလက်မြင်သူတဦးဖြစ်ပါသည်အလောက်ကိုလေးလေးစားစားနှင့်မှန်မှန်ကန်ကန်လုပ်တတ်သူလည်းဖြစ်သည်ကျမနှင့်လည်းအကျိုးပေးသည်ဆိုရမည်လားမသိ Aris Van Gogh နှင့်အလောက်အထူတဲလုပ်ပြီးနောက်သူရောကျမပါအဆင်ပြေလာခဲ့သည် Aris Van Gogh ကခင်မင်စရာကောင်းသောလူတယောက်ဖြစ်ပါ၏မြန်မာပြည်ကတိတ်လှတယ်ကျွန်တော်တို့တိုင်းပြည်ကလည်းလှတာပါပဲ Vietnam ကိုလိုက်လာပါလားကျွန်တော်တို့ကုမ္ပဏီကဖိတ်တာပါAris ကကျမကိုမကြခဏဖိတ်တော့လဲကျမငင်းဆန်ခဲ့ရသည်ကျမကိုယ်တိုင်ကအမောမပြေသေးတော့ဘယ်ကူမှလည်းမသွားကျင်သေး Aris ကတာမီနှစ်ယောက်တည်းရှိသောလူပြိုတစ်ယောက်ဖြစ်သည်မိခင်ကိုလှုပ်ကျွေးနေသူဟုဆိုပါသည် Vietnam တက္ကသိုလ်တစ်ခုမှဘွဲ့ရပညာတတ်တစ်ယောက်ဖြစ်ပြီးရင်ကျေးတိမ်မွေသည် Aris ကကျမတို့တိုင်းပြည်ကိုလှတယ်ပြောရအောင်ဘယ်ရင်များရောက်ဘူးလို့လဲဆိုပါတော့ပကံအင်းလေးတောင်ကြီးကလောပင်တရကျွန်တော်ပကံရောက်ပါတယ်တိတ်များများသွားเสียမလို့ပါဘူးမြမမင်းကလေးတွေကြည်ရနဲ့လှတယ်ဆိုမှတော့တိုင်းမီလည်းမလာပဲရှိပါမလားတဲဟုတ်ပါလားဘယ်မင်းကလေးတွေကိုများတွေ့ခဲ့ပါလိမ့်ရှင်ကျွန်တော်ရှိမှပဲရှိနေသူပေါ့ကျမပြုံးလိုက်ရသည်ရောက်တဲ့တိုင်းမီတွေကကျမစီကိုစာရေးပို့စကတ်တွေလှမ်းပို့တတ်သည်နောက်ပိုင်းနှစ်တွေမှာတော့အီးမေးလ်တွေစာဆောင်တွေမှာကျွန်တော်မိမိကမိကိုတွေ့ကျင်နေပါတယ်လို့ပါလာခဲ့သည်ကျမဗီယက်နမ်စကားသင်ပြရစီအောင်လို့စာပြန်လိုက်ရသည်အဲရစ်ကကျမအတွက်တော့တကယ်မိတ်ဆွေကောင်းတစ်ယောက်ဖြစ်သည်စာအုပ်တအုပ်မှာကျမဖတ်ဘူးသည်လုပ်ငန်းတစ်ခုလှုပ်ဆောင်ရမှာရေခဲတောင်တက်သည့်တောင်တက်သမားလိုကျင့်ရမည်တောင်တက်သမားသည်အထက်ကိုလည်းမကြည့်အောက်ကိုလည်းငုံမကြည့်ကိုလှမ်းလိုက်သည့်ခြေတလှမ်းတိုင်းကိုတေချာမြဲမြံမှုရှိမရှိစစ်ဆေးရင်းတလှမ်းချင်းတက်ရသည်
chị ta lăn trên ngủ áo nai mà ba nai áo mi, à bao giờ chị bị ta liền xem mồi à đi, áo của ngon chị bị ta đồ lề, cháu cái mà cháu thấy lần đó này đi, à bao giờ ta này tụ à phụ, à bao giờ bà lão cháu này bị lấy số ra bé, à dễ gì đi, áo cả bà lão ta này khai đi số ra à dễ mà chị để, đi ở chỗ của ta đi lại đi nè, chăm áo của chăm áo tiền đồng ta chị đi, chăm áo mà xin này đi biết nào rồi cô, ta yêu chim phe xuyên đi. Đã khá gì phía xuyên đi. Bây giờ nào rồi à lòng sư bổng vì phía xuyên nằm yêu của sáng bà đi. À lâu đã khu sáng nhà tài, ông nhìn nhà mì hụ chăm à yông chì đi. Thì yông chì mù gà xoay yên nửa yà đi. Thô xoay yên nửa gà à khai khai rì gô cho hóa dì đi. Tông nên lọc ở chà mà rồi chăm à mất mạc lì thay yên nảy bì. À khai khai ở chỗ bếp yếu tòa đi. À khai khai tìm nhà xì là đồ lê. Chăm à mà phía xuyên đi rồi tìm nì bì phía đi ở trò. Tây bì mà bù bà nọ. A yê chí dông gà rò, rô bao trì á lông gò chá má tì nè bò phía bà đi. Tì lè tì lạ gà đi. Lê nè à kù mà rò, chá má rô lông ngàn rì, ngùi á lù á kù nhì khai chá tò, bò gò á chù gò, trái đá á phuè vùi mẹ á phía, lạc hàn khai á đi. Mẹ tò á phía, phê phê mây xuê, lù jì tù mà mẹ phía đi á trò, chá má á thà yà đi, bò gò mẹ phía đi. Cô yên mô gà rò, chá má á kù yà dông trái đá phía lạ gà đi. Sa yông tì yông lông gà kê xà rì á lông, tù bè tàu hình rù đi. Thì ở trên mà về nhà mà lì gà, chả mà rồi mình ta dù đề gà, phê thuật tỏa gà biển đi. Bởi à, bình nhà đã đi ao ý ấp dụ ổ mù, ở trên khổ mưu mà hậu bè, mà trên tổ tụ tạ ưu nè, là tuệ tỏa gà ra bếp chết đi. Chả mà lâu ngã ở trên khó mập hồ này là ổng xuống gà nè à trên mà, nhà mà lì gà đi lâu lâu yết tỏa gà ra gù lè, ăn ổng yà bà đi. Phê bê gà xây mà con tổ lè, ta khôn nọ bèo bà đi. Phê phê gà rò thơ bó tù lè mà tù bú sù rà mà xì bà vù. Tù cao càng lại đá tù yà mà bè. Tà mùi dù nài xoan xì lè yào chá thị áo phía phù rò lù rè. Đà gà rò tù kèm bè. Mì mì gà rò tì tì tà tà bè nhô yò tòa kè tì. Ê yà rè bò mông lè gà xà gà lè mà bèo tà lào phía tòa rò tì. Mì mì gò chì yên chà mà wè nè chì gòi gà yà tì. Mì mì anà mà chà mà à mì mà bè mà nì nài khè tò lè. Nì xì yà tà mì à chèn thai anà tòa gà. Sakha sami bio do le mimi mhalo do ba. Horonga lo cho mê no apion li. Sakha re mimi si ga chama mea ro ba. Chama ko ranga mianu do aloga tra la yadi. Mao le tu tang ghe do long ango. Cha go cha ghe bakong wen tang ghe yadi. Di cha re ta udi do ta pitu. Aje ma tai me chu ghe yadi. Ta mi ghe ga di lo a chene de ma. Mai mea kang la hu. Say di kai na jin do abo ya ba yi. Chúng ta rồi lâu ngày thu trồng sa cả, sau nhiều năm mà anh ta luôn sống nơi cái chợ đó lên, phía bên này mình mới xây ít chân nào cho anh này nhé, nên xây bao mà tại đó luôn sống bên cái đi. Tiếp bên bên mình nhá, xây cái ngay lên này, chân chân vẫn chưa tập xây, ít chân nó nơi áp xây đi. Chúng ta lại sau nhiều mà mình đi rồi về, nhiều năm mà sống cái đất khăn ngã lại đi, công việc sinh hoạt nhiều thứ nhá, lại được cô vẫn thoải nái em xây đi. Phê phê nè em mê mê xì gò rò nê dình yào tì. Thì ạ chê nè mà rò ngà nè yà xè yông ngàn nè ngà xì yà tò kà gà lì gò lèm hà lò nàng tì. Lò ngàn gà ạ xìm phì là gà tì. Bì rì mà thô lò lò mà lò nàng ào ạ mà rì mìa là tì. Vì ạ nà gòm nì gà lè tò tò bì mà yù là tì. Chà mà rò mì tà dù ạ mì bà tì rì tì hà gòm nì thù thang lại tì ạ tò. Vì ạ nà gòm nì nè xè yù gòm chà mà yù yà mà ạ khai khai mì xì rò bè ạ xìm phì tò gà tì. Lâu ta cháu nè cho là chạy mà rò, xây yên tà bò ạ, em nhạc xôn xì là gây bà bì. Mẹ mẹ ạ, tà nà khá công mà nì chì thu rong thà bì, mẹ mẹ mà tà nà khá gà lì rò mà lấy nàng nò bù là bìa. Tà nà khá nè, bà nè, cho cho gà lì rò nè ông mà bò. Cô yên mô gà bì, nào yà thì ạ thị, chà mà mà, cô mà bì nài mà xì nàng khai ra gà lè, đà mưu rò xè xì à gàng bà ị. À bù rì nhìn gà xá xù tò lè, ngùi bù rì gà rò chàng tì tì. Lâu ngã ảo miền là lì, mà mong gồ bố tì à lì. Đặc khá đầy à, mấy cả bố tì dây gồ chì yên gà bè, chà mà mẹ yê chà mì đi. Chà mà rõ khu thị, huyên gà sư cao lô, ảnh ngã khả nà mẹo nì rè lù chì trên nông bè. Mà mong gồ lè tì đi à lì. Chà mà rõ ảo miền mù gồ miền yê, tù vãn tà xà mà bè. Tân đặc khá yô bè mà, chà mà nè huyên nì ô mà bà kù yê yê. Mấy mà tà tì yào, tân đặc khá mà lì, bè mà bà nà gồ thao bia huy phán khai đô, kù yê mù gồ. Chà mà nà mà lè nài dọa chì lại mì đi. Cô yên mô gà rò tụ thông xa dù dù ế ế bì. Chà mà yì xì bà yì lò ngà ảm yên mô gà. Xe cho xe nè cho là đi ạ khá. Mì mà tà thè mì mà là gà bà đi. Đi ế chay mà rò chà mà cô bà yì bàn xa mù rì mì là gà đi. Dù ngà ngô ngà mà nì à rò bè. Xe tàn giả cô bà yì sao lại đi. Phê phê rù ạ trò ạ kà tà gì. Chà mà ạ trò ạ kà tà gì huế bì đi.
ဆက်ရုံတွင်ဌာနအလိုက်ဝန်ထမ်းများခန့်ထားသဖြင့်အစဉ်စဉ်အုပ်ချုပ်သွားကြသည့်အတွက်အဆင်ပြေသည်ဒရိုက်တာအဖွဲ့အစည်းများတွင်ဆုံးဖြတ်ထားသည့်အတိုင်းဒရိုက်တာအဖွဲ့ဝင်များကလည်းခွဲဝေဆောင်ရွက်ပေးကြသည့်အတွက်ကျွန်မတိတ်တော်စိတ်မမောရတော့ပါအထူးသဖြင့်ကျွန်မစိတ်ချမ်းသာရသည်မှာကျွန်မ၏စီးပွားရေးလုပ်ငန်းကိုမိခိုးအားထားနေကြသူမိသားစုများကိုလာကအပြင်ကျွန်မတက်ဆွမ်းသမျှကူညီနိုင်ခ
ည် foundation တကူထူထောင်ကဆင်းရဲသူဆင်းရဲသားတွေကိုထောက်ပံ့နိုင်ခဲ့သည်ကျွန်မအတွက်မနိုင်မနှင်းဖြစ်ခဲ့ရသောလုပ်ငန်းကြီးကိုအစကတည်းကလက်တွဲကူညီခဲ့သူရုံးပေါ်ရုံးပတ်ကိုရဲမိုးကိုအထူးတဖြင့်ကျေးဇူးတင်လာသည်လေးစားသည်ကျွန်မ၏မောင်ငယ်တစ်ယောက်လိုယုံကြည်စွာအားကိုးရသည်ကျွန်မ၏အောင်မြင်မှုတွေမှာကိုရဲမိုး၏အစွမ်းအစတွေတော်တော်များများပါခဲ့တာအမှန်ပဲကိုရမိုးနဲ့ကျမ၏ဆက်ဆံရေးကလည်းနှစ်တွေကြာလာသည့်အမျှပုံမိုးပွင့်လင်းလွတ်လပ်လာခဲ့ပါသည်။သွေးမတော်သားမဆက်ယောက်ျားသားတစ်ယောက်နှင့်နေရောညပါအတူသွားအတူစားဖန်များလာသောလောဘော်ကင်ဘယ်ဆက်ဆံရေးမျိုးတော်မဟုတ်တော့မိတ်ဆွေဆက်ဆံရေးသည်လုံခြုံမှုကိုယ်နှုတ်ဆောင်စည်းမှုနှင့်လိမ္မာပါနှမှုအပေါ်တည်၍အချစ်ကတော့စိတ်ရထက်သန်မှုကြည်နူးမှုနှင့်ယုံကြည်စိတ်ချမှုအပေါ်တည်သည်ဟုကျမစာရီထဲမှဖတ်ရပါသည်မိတ်ဆွေချင်းဆက်ဆံရေးတွင်အချစ်ဝင်လာသည့်အခါရိုးသားမှုတွေပျောက်ကွယ်သွားတဲ့တနေ့မှာတော့ကိုရဲမိုး၏ရိုးသားမှုတွေပျောက်ကွယ်သွားခဲ့သည်။ကျမကိုချစ်ခွင့်တောင်းလာသည့်အတွက်ကျမမအံ့ဩမိတော့လဲ။ကျမကိုယ်တိုင်ကလာရောကျင်စိတ်တွေရိုးဖိတ်နေတာတော့ထူးဆန်းသည်။ကိုကျမနှင့်ကိုရဲမိုးတို့ကကြိုးချင်းထားလို့ကြိုးချင်းညှိကြရသည့်အဖြစ်မျိုးမဟုတ်ကျမကိုယ်တိုင်ကကိုရဲမိုးကိုလေးစားသည်စိတ်ပိုင်းဆိုင်ရာဦးဆောင်နိုင်သူရုပ်ပိုင်းဆိုင်ရာအားကိုးနိုင်သူအဖြစ်အမြဲတမ်းမြင်ခဲ့သည်ကျမမှာယုံကြည်အားကိုးလောက်သောတိုင်ပင်ဖို့ဆိုလို့သူပဲရှိတာမဟုတ်လားကိုရဲကိုကျမအပြေပေးဖို့မခက်ပါဘူးရှင်ဒါပေမဲ့ကိုရဲစဉ်းစားပါအောင်အချစ်မှလည်းရင်ကျေးမှုရှိပါတယ်တဦးကိုတဦးချစ်မိကြပြီဆိုရင်တိုင်ချီနဲ့ဖောက်ချီလိုပဲချီတမြင်ချင်းရက်ရက်ယူရတာမျိုးပါချစ်ခင်ချင်းနှစ်သက်ချင်းယုံကြည်ခြင်းနဲ့တစ္ဆာရှိခြင်းချီးမြှင့်တွေပေါ့ကျွန်တော်ကစဉ်းစားပြီးပါပြီမမေမမေသာစဉ်းစားပါကျမတို့နှစ်ယောက်အတွက်စကားများများမရှိပါသူစဉ်းစားပြီးသားဆိုတာလည်းဟုတ်ပါလိမ့်မည်ကျမကလည်းစဉ်းစားပြီးသားမိမသားတယောက်ဖို့အခြေခံကြသောစဉ်းစားနည်းတွေကရှိပြီးသားဟုကျမထင်သည်ကိုရဲနဲ့ကျမချစ်သူအဖြစ်ပထမဆုံးရောက်ခဲ့ရသည့်နေရာမှာဥယျာဉ်ကြီးတစ်ခုထဲမှာဖွင့်လှစ်ထားသောကော်ဖီဆိုင်ကလေးမှဖြစ်သည်သူကော်ဖီကြိုက်မှန်းသိ၍ကျမခေါ်လာခဲ့ခြင်းဖြစ်သည်မိမသားရိအဖို့ရောအချစ်ဟာခံစားမှုနှမျိုးကစီးစင်းလာတာပါကိုရဲ့တစ်မျိုးကအထင်တကြီးမြန်နိုးခြင်းအရှိန်အဟုန်ကြီးလာရာကစီးစင်းတာနောက်တစ်မျိုးကတနာကရုဏာအရှိန်ကြီးရာကစီးစင်းလာတာပါကိုရဲ့ကိုကျမလက်ခံလိုက်ခြင်းဟာနှမျိုးစလုံးကစီးစင်းလာတယ်လို့ပြောပေးရစီရှင်ကိုရဲ့နဲ့ကျမချစ်ချင်းမြတ်တာကြမှာဘာမှရှိမနေပါချစ်သူတို့တွင်ရှိတတ်သောတန်တရားနဲ့မယုံကြည်စိတ်တွေကင်းသည်ကိုရဲကိုချစ်ရသည့်အချစ်ထဲမှာသူ့ကျေးဇူးတရားတွေလည်းပါပါ၏သူ့ကိုကျမအရေးတရိပ်လို့သဘောမထားပဲကျမနဲ့ထပ်တူကြကိုပွားလို့သဘောထားနိုင်ခဲ့သည်တခါတခါတော့အောင့်ကိုသတိရမိသည်အောင့်ဘာကြောင့်ကျမကိုချစ်ချောင်းမဖွင့်ရခဲ့တာလဲကိုရဲကတော့ဘာကြောင့်ချစ်မိချောင်းဖွင့်ရခဲ့တာလဲဒါကိုတော့ကျမညံရင်မမိတတ်နိုင်ခဲ့ပါကိုရဲ၏မွေးနေ့မှာအဖိုးရံစိတ်နှက်စုကလေးတခွင်ကျမကိုယ်တိုင်ဆုပေးခဲ့သည်ကိုရဲကအာတုံအာနာရှိခဲ့ပါ၏မဟုတ်တာပဲမမေရဲ့မယူပြရစေနဲ့ကိုရဲရဲ့တင်ကြီးငှက်ဟာဂဲလုံးလေးတွေချီးပြီးချစ်တဲ့ငှက်မကလေးကိုပေးတယ်တဲ့ငှက်ရွှေဝါကတော့တစ်ကိုင်းလေးကိုချီးပြီးငှက်မလေးကိုပေးတယ်မေလဲငှက်နှကောင်ပေါ့ကွယ်ကျမတို့နှစ်ယောက်တိတ်ကိုပျော်ခဲ့ကြပါသည်ကျမမှာအိမ်တော်ပြုသင်းသည့်အရွယ်ဆိုတော့လေပြန်လာငှက်တွေလိုငှက်ဖို့ကိုတွေ့သည်နဲ့အတိုက်ရှာထားတာမျိုးတော့မဖြစ်ချင်းပပင်းနဲ့မမေအတွက်ကျမသာ CEO အဖြစ်ကြံတော့ဒီမဟုတ်လားကိုရဲနဲ့ကျမတို့အကြောင်းကျမတို့အတိုင်းဝိုင်းကြမှာတော့လူသိရှင်ကြဖြစ်လာခဲ့သည်လွတ်လပ်သောမိမသားနဲ့လွတ်လပ်သောယောက်ျားတို့ဤချစ်ချင်းမြတ်တာဆိုတော့ဝမ်းသာကြသည်ကျမတို့သတင်းတွေအပြောအဆိုများလာသည့်အခါမှာတော့ကိုရဲဤအေးဆက်ခြင်းသည်ကျမအတွက်သတိထားစရာဖြစ်လာခဲ့သည်ဒီလိုအခြေအနေကကျမနှင့်ကိုရဲချစ်သူအဖြစ်၃နှစ်လောက်အကြာမှာရှိလာခဲ့ခြင်းဖြစ်သည်ပင်လဲသွားမှလည်းမူသည်လှိုင်းတံပိုးမုံတိုင်းကြောင့်တော့ပင်လဲကိုမုံမသွားပါကျမကတော့ဒီလိုပဲသဘောထားခဲ့သည်သူဤနှွေးထွေးခြင်းအိတ်ဆက်ခြင်းပျော်ရွှင်ခြင်းရှောင်ပယ်ခြင်းတွေကကျမကိုမတုန်လှုပ်စေခဲ့ပါ
တရက်မှာတော့ကိုရဲမျက်နှာသာဆိုးလာစွာဖြင့်ကျမကိုစောင့်ဆိုင်းနေခဲ့ပါသည်ဒါရိုက်တာဦးလာမောင်ကခမရတို့လက်မထက်ကြသေးဘူးလားတဲ့ကျွန်တော်ဒီလိုပြောတာကိုမကြိုက်ဘူးမမေနဲ့ကျွန်တော်အဆအဆအရာရာစင်ကျင်မှကောင်းမယ်တင်နေဒီစကားမျိုးတွေဒီဘက်ရက်တွေမှာကိုရဲပြောလာတာများလာခဲ့သည်ကျမစိတ်မကောင်းတော့လဲစင်ကျင်မှကောင်းပြီဆိုတာကိုတော့ကျမမကြိုက်ပါလက်မထက်ကြသေးဘူးလားလို့မေးတာရာဇဝတ်မှုမှမဟုတ်တာပဲကိုရဲနဲ့မိကိုပြောတာပဲမစင်မစင်နေခဲ့ကြလို့လားဒီနောက်မှာတော့ကိုရဲကျမကိုရှောင်းတာတွေများလာသည်တခါမှာတော့ကိုရဲနဲ့ကျမစကိုင်းပတ်သွားခဲ့ကြသည်မျက်စိမှာကားရရင်စကားတွေပြောပြသည်မေတော့တိုက်တလုံးဆောက်ချင်တယ်မေလည်းပြောတာပြောရတာရုံးကမ်းမှာနေရတယ်လို့ဖြစ်နေတယ်ကိုရဲနဲ့မေနဲ့လက်ထပ်ပြီးရင်နေစရာတစ်ခုတော့ခုကတည်းကစီစဉ်မှဖြစ်မယ်ထင်တယ်ကိုရဲပဲဒီကိစ္စကိုစီစဉ်ပါမိကတော့ကိုရဲသဘောပါစောင့်မနေခြင်းဘူးမမေတိုက်ကောင်းကောင်းတလုံးဝဲလိုက်ရင်လည်းပြီးတာပဲကျွန်တော်တွေ့ထားတာရှိတယ်ကျမဝမ်းသာခဲ့ရသည်လက်ထပ်ဖို့ကိစ္စကိုကိုရဲရောကျမပါအကြောင်းအကြောင်းကြောင့်အတိအကျမသတ်မှတ်ရသေးတော့လေနေစရာတော့စီစဉ်ထားခြင်းသည်ကိုရဲကကြည်ထားပြီးပြီဆိုတော့ကျမပြောခဲ့ရသည်သို့တော့ဒီကပဲပြဿနာစားခဲ့သည်ကိုရဲစိတ်ဆိုင်ဝဲစေခြင်းသည့်အတွက်ကျမလိုက်ရစ်ပင်မကြည့်ပွဲစားနှင့်ကိုရဲတပတ်လောက်စီစဉ်ပြီးမှကျမအမိနဲ့လက်မှတ်ထိုးရတာလောက်တာကျမသိလိုက်ရသည်ဒီတိုက်ဝယ်ပြီးတည်နဲ့ပွဲစားစီပဲစကားရောက်တာမသိရပဲကိုရဲနဲ့ကျမလက်ထက်ရန်အိမ်ဝင်လိုက်ပြီးဆိုသည့်တည်ရင်ထွက်လာခဲ့သည်ကျမလည်းစိုးရိမ်မိပါသည်ကျမစိုးရိမ်တာကမိဘနှစ်ပါးတည်သွားခဲ့ရင်တလေတစားမရှိလေခြင်းထင်သွားပြီးခံစားရမှာဆိုသည့်အတွက်ဖြစ်သည်တခြားဘာမှမရှိချစ်သူနဲ့လက်ထက်မီအတူနေမီဒီအတွက်တိုက်ဝယ်သည်ပြဿနာတွေရှုပ်ကုန်ပါပြီဗျာအပြင်မှာဖြစ်နေတဲ့တဲ့င်းကမမေကိုကိုရဲကပဲတိုက်တလုံးဝဲခိုင်းတယ်လို့ဖြစ်နေတယ်မမေကဝဲခိုင်းတာပါလို့တဲ့င်းစားတွေထည့်လိုက်ရုံပေါ်ကိုရဲရဲ့ဒါဆိုရှင်းသွားကြမှာပဲကျမရဲ့မန်းသိတော့သဘောဒေါသတွေထွက်လာပုံရပါ၏မဟုတ်ဘူးလေဗျာခမ ्या မသိရတွေရှိတယ်ကျွန်တော်ကခမ ्या ရဲ့စီးပွားရေးလုပ်ငန်းကိုလဝက်ကြီးအုပ်နေတယ်လို့အပိုင်မဲ့ကြံနေတယ်လို့ပြောနေကြတာတိတ်ဆိုးတယ်ဗျာကျမအံ့ဩသွားခဲ့ပါသည်အထူးသဖြင့်ကျမကိုခမည်းဆိုသည့်နန်းစာတုံးလိုက်ခြင်းကိုဖြစ်သည်သူ့ကိုဒီလိုပြောနေကြတော့ကျမမသိကျမတို့နှစ်ယောက်ကြားမှာပိုင်ဆိုင်မှုတွေမပါပါလက်ထက်သည်ဆိုခြင်းမှာပြန့်လင့်နေသောဆန္ဒတွေကိုတည်ကြည်ခြင်းခံစားမှုအဖြစ်ပြောင်းလဲခြင်းပင်ဖြစ်သည်အိမ်ထောင်မှုသည်ကြိုးတစ်ချောင်းနှင့်တရစ်ထက်ထုတ်လိုက်ခြင်းထက်လေးနက်သောသဘောရှိသည်ဒီစကားကြောင့်ကျမကြေကွဲခဲ့ရသည်ကိုရဲရဲ့ရှင်နဲ့ကျမတက္ကသိုလ်ကျူတာဘဝကတွေ့ရရင်ကောင်းမှာမပြည့်စုံတဲ့ဘဝမှာချစ်ခဲ့ကြရင်ကောင်းမှာဒီပိုင်ဆိုင်မှုတွေကကျမတို့ကိုယ်တိုင်စိုက်ပျိုးခဲ့ကြတာပါကျမတို့နှစ်ယောက်ရိတ်သိမ်းကြတယ်ဆိုတာဘာဖြစ်လဲအချစ်ကိုပိုင်ဆိုင်မှတော့မိစိတ်ကတန်ရှင်းနေရင်ပြီးတာပဲမဟုတ်လားကားကိုဒေါသတကြီးမောင်းထွက်ခဲ့သည်တခါတော့ဆက်ယုံဝင်နှမ်းများကထိန်ပွဲကျင်းပစဉ်ကဖြစ်၏ဆက်ယုံထဲမှာပဲခင်းချင်းကအများကောင်းမှုအဖြစ်လူကဲ့တန်းခဲ့ကြသည်ကျမက390မတီကဝန်ထမ်းတွေကိုတရတာတရွေလှူတန်းစီခဲ့ပါသည်ဒီတုန်းကရေဆက်ချရန်ရေဆက်ခွက်တွေတန်းစီထားသည်တခြားဒရိုက်တာတွေအားလုံးရေဆက်ခွက်တွေကင်ကြသည့်အထိကိုရဲရောက်မလာခဲ့နောက်အခါသူ့ဖြည့်ချင်းချက်ကိုကျမဝန်းနေခဲ့ရသည်မမေနဲ့ကိုရဲနဲ့ရေဆက်ခွက်ချင်းကပ်နေတော့တဆက်ယုံလုံးဘလို့ထင်မလဲအများရှိမှဒါမျိုးလုံးမပြချင်ဘူးဝန်းနေလုံးရဲ့ကျမမျက်ရည်တွေပင်ကျလာခဲ့သည်ဒီလိုအဖြစ်တွေကများလာတော့ကျမ၏စိတ်များပင်ထုံလာခဲ့ရသည်ကြာတော့လေနာရဖန်များလာခဲ့သည်ဘာကြောင့်များဒီလိုဖြစ်တာပါလဲဆိုတာထက်ကျမကရောဘာကြောင့်များဒီလိုတီးခန့်နေရပါလဲဆိုသည့်စိတ်ကိုအံ့ဩနေမိသည်ကျမကိုကျမထက်မြက်လာသူမာကျော်လာသူအဖြစ်တစ်လျှောက်လုံးမှတ်ယူခဲ့မိသည်တကယ်တော့ကျမပြော့နေသူသာဖြစ်သည်ကျမမူလာတဲ့အကြောင်းသူဘဝကြောင်တက်ခဲ့ရစဉ်ကကျမကိုအမဲနိုင်စားသူမိန်းကလေးအတန်းပေါ်တယောက်ရှိခဲ့ဖူးသည်နမေကိုပင်ကျမမှတ်မိနေသည်တန်တန်းအေးဆိုသူဖြစ်သည်တန်တန်းအေးကကျမကိုအမဲအနိုင်ခြင်းသည်ကျမရေးနေသည်ကြောက်တံကိုချိုးပြစ်သည်ဖြင့်ကြောင်ကအပြန်အိမ်ကိုငိုပြန်ရတာများသည်တန်တန်းအေးကကျမကိုအညိုတကြီးရန်စနေတာကိုနားမလည်တော့လဲသူ့ကိုကျမပြန်မလန်နိုင်ခဲ့တာကတော့အမှန်ပဲတုံ့ပြန်ခြင်းမရှိပဲငိုခြင်းအဖြစ်အရှုံးပေးရသောစိတ်ဓာတ်ကိုကျမမကြိုက်ပါပဲထိုဘဝမျိုးနှင့်ကြုံကြိုက်နေရတာကိုရင်နာမိခဲ့သည်ဒီအကျိတ်အခဲသည်ကျမကြီးပြင်းလာသည့်အထိပါလာခဲ့သည်ကလေးတွေဘဝဒီလိုပဲရှိကြတာပါလေလို့ကျမဖြေလို့မရထိုနာမည်နှင့်ထိုမင်းကလေးကိုကျမအလွန်နာကျင်နေခဲ့မိသည်ပြောရရင်
ที่เฉยที่ทัวร์จองเสียอย่างเนี่ยจะมาแคมป์ยังไม่ยาดูไหมอะกูเลยจะมามาดีแค่สามหมู่จะจ่อยาวลาเปลี่ยนบีชิดตัวเรียบชิดจ้าบาลีพาเจ้าเมียจะมากูงูหายเนี่ยแต่เลยสุราจะมาหน้ามาเลยนั่งแกกูเย่เจ้าสูสีดูเลยเหรออากูแกยาดูเลยเหรอจะมาอันนี้ก็ทั้งมาขวาตัวไปจะมาลูกตัวเมียข้าสีสาวยันไปแค่ตัวเลยห้องนี้บาลีพาเจ้าจะมากูนั่งซ้ายจีนีบาลีจะมาบอกว่ากูตัวอันที่สองไหมจะมากูตัวหน้าอะไรสองไหมจะมากูตัวอาไปแค่สองไหมจะมาแม่แม่จะนายเอาเพื่อกูแกตัวเลยตัวไหมคือรอไอ้ยายากูสั้นๆที่มันแข็งเนาะแต่เช้าคลีอาม่ามันแข็งเนาะไม่สวยสุดเดียวเนี่ยตัวนี้รากูรอจะมาแอ่งอย่างดีอ่ะเช่นมาโยยันตัวลูกพี่สีตัวลูกพี่งามบ้านสีรอเย่ลูกกูด้านเนี่ยเองพี่มวยมือเนี่ยเองทีเราเสียเสียใจมันชีรอบูสุรามิโอจะมาจับบูบาดีอ่ะทุกทีชิดตัวเจยองจิมูพี่สียาราฮาลุงยันเนี่ยมองดมิโอเบ่เด้จะมาแข่งอยู่ท่าตอมยิ่งใหญ่อันนั้นได้แบบดีเต้าบ่เต้าเลี้ยซาจิมพี่บ่ายจะมาบ่มากูยังเลี้ยซามูจอบ้าตัวแก่แล้วตีใจดีตู้บ้ากับบ้าจังพยองเลี้ยตัวแก่แต่เลี้ยสุรากรอจะมาไม่ตีไม่เลี้ยไม่เมียมีไอ้สัตว์ชิดูมีอาพี่นี่ด้วยจ้าแก่ยาเบียนบ่ายสายงเรนลงเงาตังวันนี้มาเชียงพี่สีนี่จะโดนเลยมาเลี้ยตารอมาจะมาเนี่ยส่งเลี้ยสีดีตู้กาบ่มาแม่มาแม่ก็เลยเงี้ยเงี้ยชอบๆเดียวปลาลาเลชีจังจะมาตื่นใจยาดีตีเจนเซชีโดเลยกูยังกูจะมาไม่เมย์บ้ากูยังเนี่ยจะมาเป็นเลยไม่สวยหรือบัวกะอัดูด้วยอัดูตัวสีแก่รามาหูละดีแค่กาลามาดีโลกแค่สารีกะตีโดเลยมาทุ่งนอหูจะมาแข่งอยู่ท่าดีโตโตตื่นกะปูบีแข่งลงลาดีปูบีอัดเตะใส่ลาดีจะมาพยองพูดไม่โดเลยตัวกันยันสันดีกูยังกูไม่เมย์นี่ละอาจจะกันนี่ยามาหูป่าวลูซูระมาเรื่อยๆด่าไปเสียพยองเลยเรื่อยๆด่าไปจะมาการกูยังกูเลี้ยงอัตินจีเลสานเนี่ยแต่เลี้ยงนี่ออกมาบ้าติสานสีเดียวจะมีกูจะมาเลี้ยงจะไปจะมาสิกามันมีอะไรต้องสักการกูจะเลี้ยงลูตุนเนเน่เราต้องรู้ตัวบางอย่างดีไอ้เสตอพยองขัดตัวตุ้มยันนาดีไปดีที่การเมย์ตัวแก่ดีแม่ไม่เนี่ยเล่าทับกูยังมาอัติมพิเศษวูกูยังมาจ้าลอยมาเกี่ยวสารสีเดียวลูพี่ไปยังดีอาเชลลงในตู้เรือพวกที่ท่านเอาจ้าลูเลยมาทุบบ้าบูสเวกอกะแป้งอูโกไก่กะแม่นายนิซิโกจะมาพี่เป่าไล่มีดีควักคะแนนมีดันจีกะเจริญตัวแก่ดีแม่นายวัวคะแนนพิจารณาดีนี่สิเป็นวาวาเรียเปลี่ยนเจตัวแก่รอดีจะมาตู้กูเล่าทับบูตั้งสูนี่จะมาหูเบิดอ้อขามาเลยจะมาบอกกาซาบีตั้งสูเลยมีมาหูจะมาเงยกระเดียกับเองรู้จริงเนาะเจ้าตัวโยกูรอมาไม่เมตมีกูเว็บบ้านโนลูมาตั้งสูบูแกจะมารู้จริงเนี่ยไม่เมตที่โยกุลีกาลาไลตานโนลูแบบเจ้าแกบูดีจะมาเจ้าลูไม่เมกาตบหัวเปล่าเนี่ยเว็บไปจริงไปมาไปจริงเลยจะมาไปรอมามาบูบุษาแกบ้าอะคือรอจะมามานากูได้ยังจีที่ไกลลาแกบีฉันจะมาแค่ไหนกันไม่มีอะไรทอดบ้ากูเย่จะมาอภิมุกูตู่ตอตอเลยทายลันตัวแกดีจะมาอยู่งั้นมาป้าก็แค่จะตีเลยจำยูโรกังบายสายอยู่ในมาแล้วลูดีมันมีอะไรปีตัวแกจะยาวเพี้ยอีไม่มาตัดที่ยาวสีกาเช็คกูต้องแข่งแกบีทุกต้องแกมูจีเอตัวน้องด้าพ่อแม่ยานี่ดีมีหน้าพงเอาการมีหน้ากูจะเปล่าเลยยาตัวลูป้าป้าตัวแกมีบายทีน่าดูมีตามาป้าดูชิดูห่างเตียวจะมาเนี่ยมันนี่มวยมาเนี่ยบางยาวสายสีนี่แค่ดีจะมามาตู้ไม่ชีโร่เลยมาเพื่อตู้ชีโร่เลยมาเก้าในดีสู้เลยจ้าจ้าในแกยาบายเช่นฮะโอ้เงากูร้องคอมาลาวินเนื้ออูมิโอเบทางกูอากูเจคุณเนกาลาเรกาโรจะมาตรวจจ้าลงลาบายดีโทรดอดเรนจะมาดีเป็นกบยาเรนเนวินิเกลีดี